Logic ni sa me. Number 1. Log 70.79 ကိုကြည့်မယ်. 70.79 ကိုကြည့်တဲ့အခါမှာဒသမရဲ့ရှေ့ဟာဂိမ်းပြည့်လို့ခေါ်တယ်. ဒသမရဲ့နောက်ကဟာဂိမ်းပြည့်မဟုတ်ဘူးပေါ့. အဲ့တော့ကြည့်ရအောင်. 70.79 ကို log ကြည့်တဲ့အခါမှာဒသမရဲ့ရှေ့မှာဘယ်နှလုံးပါလုံးဆိုတော့ကြတော့နှလုံးပါနေတယ်. နှလုံးပါနေတယ်ဆိုရင်တစ်လုံးဖြတ်ပေးရမယ်. အဲ့ဒါ 1 point ဒီလိုရလာမယ်နော်.တကယ်လို့များနှလုံးမဟုတ်ပဲနဲ့သုံးလုံးဖြစ်နေမယ်။186.9 ဖြစ်နေမယ်။1 + 76.9 ဖြစ်နေမယ်ဆိုရင်ဘယ်နှလုံးဖြစ်သွားမလဲ။သုံးလုံးဖြစ်သွားမယ်။သုံးလုံးဖြစ်သွားမယ်ဆိုရင်တစ်လုံးရှုပ်လိုက်ရင် 2 point လို့ဖြစ်သွားမယ်။နားလည်မလားမသိဘူး။တကယ်လို့ဒသမနောက်ရောက်နေမယ်ဆိုရင်တော့1969ကိုကြည့်မှာဆိုရင်တော့4လုံးဖြစ်နေမယ်။တစ်လုံးရှုပ်လိုက်တော့ 3 point ဒီလိုရလာမှာ။အခုကတော့ဘယ်နှလုံးဖြစ်နေရတော့ဒသမရဲ့ရှိမှာနှလုံးဖြစ်နေတာနှလုံးဖြစ်နေရမို့လို့အဲ့ဒါကိုတစ်လုံးရှုပ်လိုက်တော့ 1 point ဒီလိုဖြစ်လာမယ်။ဒါဆိုရင်ရပြီဟုတ်ပြီ။ဒါဆိုရင် 1 point လို့ရပြီ။2400ဘေးရရလာတာတော့ဆိုတာကိုကြည့်ရအောင်။စက်ခွန်5 6ကိုကြည့်ပြီးတော့ကိုပေါင်းပြရမယ်။ကဲလော့စာကိုကြည့်မယ်။လော့စာကိုကြည့်လိုက်တဲ့အခါမှာ log anti log sin cos tan jet cos tan jet စသဖြင့်ပါလိမ့်မယ်။ကိုက logic မှာဖြစ်တဲ့အတွက် log ဆိုတာလေးကိုလက်မလေးနဲ့ဖြည့်လိုက်မယ်။ဖြည့်ပြီးတော့ကျတော့လှန်လိုက်မယ်ဆိုရင် log ကိုရောက်သွားလိမ့်မယ်။ကဲဒါဆိုရင် log ကိုရောက်သွားပြီ။ log ကိုကြည့်တဲ့အခါမှာအခုနံနှုန်းက 70.79 နှုန်းကဒသမရှိရာနှလုံးမို့လို့ 1 point ။ဟုတ်ပြီကြည့်ရအောင်ဒါဆိုရင်စက်ခွန်က6ကိုကြည့်ပြီးတော့ကိုပေါင်းပေးရမယ်။စက်ခွန်ဆိုတော့ကျတော့ဒီမှာလာနေရ10 11 12 13ဒီလိုမျိုးလာနေရစက်ခွန်က6ကိုကြည့်ပြီးတော့ကိုပေါင်းပေးရမယ်။စက်ခွန်ဆိုတော့ကျတော့ဒါပေါ့6ကိုကြည့်ရမယ်ဆိုတော့အတိုင်6ကိုသွားမယ်။1 2 3 4 5 6ဒါအတိုင်6ပဲ။6ကိုကြည့်ပြီးတော့ဘာလုပ်ပြရမှာတော့ဆိုတော့စက်ခွန်က6ကိုကြည့်ကိုပေါင်းပေးရမယ်။အဲ့တော့6ကိုကြည့်ပြီးသွားပြီးကိုပေါင်းရအောင်။ကိုပေါင်းမယ်ဆိုတော့ကြတော့1 2 3 4 5 6 89အဲ့တော့ကြတော့သူက3တန်းကိုတခန်းလှုပ်ထားတာတခန်းလှုပ်ထားတာအဲ့တော့ကြာကိုဆိုတော့ကြတော့တတိယမြောက်အခန်းကိုတွားကြည့်လိုက်ပေါ့ဒါဆိုရင်ကိုအတန်းကဘာတော့ဆိုရင်နှစ်နဲ့ရမယ်နော်ဒါကြောင့်မို့လို့စက်ခွန်က6ကိုကြည့်ပြီးတော့ကိုပေါင်းလိုက်တဲ့အခါမှာ2 4 5 5နဲ့နှစ်နဲ့ရမယ်ပေါင်းလိုက်တော့2 4 ခွန်ခွန်ဆိုပြီးတော့ရလာမယ်ဒါကြောင့်မို့လို့ 1 point တော့မှာ2 4ခွန်ခွန်ဆိုပြီးတော့ထည့်ပေးရမယ်ဟုတ်ပြီနော်ဒါကဘာကြည့်ရတော့ဆိုတော့ဆရာက 70.79 ကိုကြည့်တာဟုတ်ပြီဒါဆိုရင် 70.79 ကိုမကြည့်ဘူးနောက်ဘာကြည့်မလဲဆိုရင် log 1.79 ကိုကြည့်မယ် 1 point ဆိုတော့ကျတော့ဒသမရှိမှာဘယ်နှလုံးပါနေတော့တစ်လုံးပါနေတယ်1လို့မမြင်နဲ့နော်ဂိမ်းအလုံးအရေအတွက်တစ်လုံးပါနေတယ်တစ်လုံးပါနေရင် short 0 point ရလာလိမ့်မယ်တကယ်လို့များအဲ့ဒီလိုမဟုတ်ဘူးထောင်ဥပမာဆိုကြပါစို့1969ကိုကြည့်မယ်ဆိုရင်ဘယ်နှလုံးတော့4လုံး4လုံးဆိုရင်ပြောင်းမယ်ဆိုရင်တစ်လုံး short 3 point လို့ရလာလိမ့်မယ်တကယ်လို့များအဲ့လိုမဟုတ်ဖ ೇನೆ အခုနကပြောသလို186.9ဆိုရင်ဘယ်နှလုံးတော့ဒသမရှိမှာ3လုံးအဲ့ဒါဆိုရင်တစ်လုံး short 2 point ဖြစ်လိမ့်မယ်ဒီမှာတော့ဒသမရှိမှာတစ်လုံးနဲ့ဖြစ်နေတဲ့အတွက် 0 point လို့ရလာလိမ့်မယ်เนาะ 0 point လို့ရမယ်ပြီးတော့ကြတော့ကြည့်ရအခါမှာစက်ခွန်က6ကိုကြည့်ပြီးတော့ကိုပေါင်းပေးရမယ်စက်ခွန်က6ကိုကြည့်ပြီးတော့ကိုပေါင်းတာအခုနကတော့2 4ခွန်ခွန်ရတာလေဒါကြောင့် 0 point နောက်ကတော့2 4ခွန်ခွန်ပဲလာမှာပေါ့ဒီနေရာမှာတခုပြောစရာရှိတာက logic ရဲ့အခါမှာဒသမရှိမှာအလုံးအရေအတွက်ကိုကြည့်နှလုံးဆိုရင် 1 point တစ်လုံးဆိုရင် 0 point တကယ်လို့များ4လုံးဖြစ်နေမယ်ဆိုရင်တော့ 3 point 3လုံးဖြစ်နေမယ်ဆိုရင်ရော 2 point ဒီလိုမျိုးလုပ်ပြီးတော့ကြတော့ကြည့်တဲ့အခါမှာဒသမရောဂိမ်းပြည့်ရောကြည့်ပြရတယ်ဂိမ်းပြည့်ရောဒသမရောအကုန်ကြည့်ရတာဖြစ်တဲ့အတွက်စက်ခွန်က6ကိုကြည့်9ပေါင်းဒီလိုမျိုးပြောတာရမလားမသိဘူးဒါဆိုရင်နောက်တစ်မျိုးဆက်ကြည့်ရအောင်နံပါတ်3ဘာကြည့်မလို့ဆိုတော့ကြတော့ 0.179 ကိုကြည့်မယ်အခုနကတော့ပြောလာခဲ့တာတွေက1969လေးလုံးမို့လို့ 3 point 186.9 3လုံးမို့လို့ 2 point နှလုံးဖြစ်နေမယ်ဆိုရင်တော့ 1 point ပေါ့ဒီမှာကြတော့တစ်လုံးဖြစ်နေလို့မို့ 0 point ပေါ့ဟောဒီမှာလာနေတာကြတော့ 0 point နဲ့ 0 point ဆိုတော့ကြတော့တစ်လုံးနှုတ်ပြရမှာပါပဲ 0 နောက်ကပါတော့ဆိုတော့ကြတော့ -1 လीဒါဆိုရင် -1 ဖြစ်သွားမယ်သို့တော့ -1 လို့မရေးဘူးဘာ1လို့ရေးပြရတယ်ဒါကြောင့် 0 ဖြစ်နေမယ်ဆိုရင်1နှုတ်မယ်
ပါဝန်ဖြစ်မယ်ဒါလေးတစ်ချက်မှတ်ထားပါကဲဟုတ်ပြီဒါဆိုရင်စက်ခွန်96ကိုကြည့်ပြီကိုပေါင်းမယ်စက်ခွန်96ကိုကြည့်ပြီကိုပေါင်းတာအကုန်လုံး2လေးခွန်ခွန်ရတာပဲဒါကြောင့်2လေးခွန်ခွန်လို့ဆရာထပ်ပြီးတော့မကြည့်တော့ဘူးရမလားမသိဘူးမှတ်စရာလေးကတသမရှိမှာ၄လုံးရှိရဆိုရင် 3 point 2လုံးရှိရဆိုလို့ရှိရင် 1 point 3လုံးရှိရဆိုရင် 0 point 0 ရှိရဆိုရင် 8 point 81 ပေါ့ဒါလေးတစ်ချက်မှတ်ထားအဲ့ဒါဘာနေဘာကြည့်ရအောင်ဆိုတော့ log ကြည့်လိုက်တာပဲ ဟုတ်ပြီနော် ကဲ ဒီတစ်ခါ empty log ကြည့်ရအောင် empty log ကကြတော့ပြောင်းပြန်လို့မှတ်ရအောင် empty log 1.2477 ကိုကြည့်မယ် 1.24277 ကိုကြည့်တဲ့အခါမှာတသမရဲ့ရှေ့ရဟာကိုမကြည့်ရဘူးတသမရဲ့နောက်ကဟာကိုပဲကြည့်ရမယ်24 ကခွန်ကိုကြည့်ပြီးတော့ခွန်ပေါင်းမယ် ကြည့်ရအောင်အခုနောင်ကပြောထားတာကဘာလို့ဆိုတော့ကြတော့အခုစာက log ကမဟုတ်ဘူး empty log ရဲ့အတွက် empty log ကိုနှိပ်ပြီးတော့လှန်ပြလိုက်ရမယ် အဲ့ဒီတော့လှန်လိုက်တော့ဒီတိုင်းလေးရလာမယ် ကြည့်ရမှာက 24 ရာ 4 ကိုကြည့်ပြီးတော့ခွန်ပေါင်းရမယ်တဲ့ 24 ဆိုတော့ကြတော့တွေ့ပြီ 24 ရာ 4 ကိုကြည့်မယ် 1 2 3 4 4 ကိုကြည့်ပြီးတော့ကြတော့ 24 ကအဲ sorry 24 ကခွန်ကိုကြည့်ပြီးတော့ခွန်ပေါင်းရမှာ 24 ကခွန်ကိုကြည့်ပြီးတော့ခွန်ပေါင်းရမှာဆိုတော့ကြတော့ 1 2 3 4 5 6 ခွန်ကိုကြည့်ပြီးတော့ခွန်ပေါင်းမယ် 3 6 ခွန်ပေါင်းမယ်ဆိုတော့ 3 ပေါင်းပေးရမယ်နော် 3 ပေါင်းပေးရမယ်ဆိုတော့ကြတော့ စက္ကန့် 69 ဖြစ်သွားမယ် ဒါကြောင့်မို့လို့ စက္ကန့် 69 လို့ရလာလိမ့်မယ် ရလာတဲ့ စက္ကန့် 69 ကိုတသမဖြတ်ရအောင် တသမဖြတ်တဲ့အခါမှာ point ရဲ့ရှေ့က ကိန်းပြည့်ကို 1 2 ပေးရမယ် 1 ရှိနေတော့ 1 နဲ့ 1 နဲ့ပေါင်း 2 ဒါကြောင့်မို့လို့ နှလုံးဖြတ် 70.9 လို့ဖြစ်လာမယ် ဒီတိုင်းလေးဖြစ်လာမယ်နော် ဟုတ်ပြီ ကဲဒါဆိုရင်တစ်ခုနဲ့နားမလည်ဘူးဆက်ကြည့်ရအောင် empty log ဒီတစ်ခါ 0.2477 ကိုကြည့်မယ် 0.2477 ကိုကြည့်တဲ့အခါမှာတသမရဲ့ရှေ့ရဟာမကြည့်ရဘူးတသမရဲ့နောက်ကဟာပဲကြည့်ရမယ်နော် 24 ရာခွန်ကိုကြည့်ခွန်ပေါင်း 24 ရာခွန်ကိုကြည့်ပြီးခွန်ပေါင်းတာကတော့ စက္ကန့် 69 ပဲရမှာပဲ အခုနံအတိုင်းပဲ စက္ကန့် 69 ပဲရမှာပဲ စက္ကန့် 69 ရတဲ့အခါမှာ empty log ကဖြစ်တဲ့အတွက်ပေါင်းမယ် 1 ပေါင်းပေးရမယ် တသမရဲ့ရှေ့ရကိန်းပြည့်ကို 1 ပေါင်းပေးမယ် 0 ကို 1 ပေါင်းတော့ဗာရမလဲ 1 ရမှာပေါ့ ဒါကြောင့်မို့လို့ တစ်လုံးဖြတ်ပေးရမယ် ဒီတိုင်းရလာမယ်နော် 1.779 လို့ရလာလိမ့်မယ် ဟုတ်ပြီဒါဆိုရင်တကယ်လို့များအဲ့ဒီလိုမျိုး 1 ရှိနေမယ်ဆိုရင် 1 ပေါင်းရင် 2 ဖြစ်မယ် နှလုံးဖြတ် တကယ်လို့များဟောဒီရှိမှာ 3 ဖြစ်နေမယ် 1 ပေါင်းလိုက်တော့ဘာဖြစ်မလဲ 3 ဆိုတော့ကျတော့ 1 ပေါင်းရင် 4 ပေါ့ဒါဆိုရင် 4 လုံးဖြတ်ပေးရမယ် 1 လုံး 2 လုံး 3 လုံး 4 လုံး စက္ကန့် 69 ရဲ့နောက် 1969 တသမလို့ဖြစ်သွားလိမ့်မယ် တသမရှိရာ 1 ဖြစ်နေလို့မို့ 1 ပေါင်းလိုက်တော့ 2 နှလုံးဖြတ် အကုန်လုံး 1 ပေါင်းမယ် 0 ဖြစ်နေတော့ 0 နဲ့ 1 နဲ့ပေါင်းတော့ 1 ဒါကြောင့် 1 point ဟုတ်ပြီဒီတစ်ခါကျတော့ဘာကြည့်မလဲဆိုတော့ကျတော့ empty log ဘာ 1.2477 ကိုကြည့်မယ် 2477 ကိုကြည့်တာကတော့ စက္ကန့် 69 ပဲရမယ်။ Okay အဲ့ဒါကိုတသမဖြတ်ရအောင်။ စက္ကန့် 69 ရတာကိုတသမဖြတ်တော့ ဘာဝမ်းမယ်ဖြစ်ဖြစ် ဘာပဲဖြစ်ဖြစ် တသမရှိကိုဘာပေါင်းပေးရမှာတော့ +1 ပေါင်းပေးရမှာ။ 1 ပေါင်းပေးရမှာ။ 1 ပေါင်းပေးမယ်ဆိုတော့ ဘာဝမ်းဆိုတာ -1 လေ။ -1 နဲ့ +1 ဆိုတော့ g ရောဘာရ 0 ရ။ ဒါကြောင့်မို့လို့ 0.1779 ဆိုပြီးတော့ကြတော့ အဖြေရလာခြင်းဖြစ်တယ်။ ကဲဒါဆိုရင်တကယ်လက်တွေ့တင်ကန်းစာမှာပုံစံတွေမှာတကယ်လက်တွေ့တွေ့ရမယ့်ပုံစံလော့ကြည့်ကြအောင်ကဲဒါဆိုရင်ဘာကိုကြည့်မလဲဆိုတော့ 2.54 the whole ကို2.54 the whole ကိုဆရာကလော့ကြည့်မယ်လော့ကြည့်မှာဖြစ်တဲ့အတွက်လော့ဆရာလေးဆွဲရအောင်ကဲဒါဆိုရင်ဆရာလေးဟောဒီလိုဆွဲမယ်ဆရာဆွဲပြီးတော့လော့ကြည့်တဲ့အခါမှာနံပါတ်ပြီးရင်လော့လာမယ် ဒါဆိုရင်လော့ကြည့်မယ်လော့ကြည့်တဲ့အခါမှာ 2.54 the whole ကိုကြည့်မယ်ကြည့်တဲ့အခါမှာ 2.54 2.54 ဆိုတော့ကြတော့တသမရှိမှာဘယ်နှလုံးပါတော့ကြည့်မယ် 2 လို့မမြင်ရဘူးတသမရှိမှာတစ်လုံးပဲပါတယ်เนาะတသမရှိမှာတစ်လုံးပါတယ်ဆိုရင် 0 point တကယ်လို့များတသမရှိမှာနှလုံးပါနေရဆိုရင် 1 point
ဒါကြောင့်မို့လို့2.54တဲ့ဟိုကျူရဲ့အဖြေက 60.39 လို့ရလာလိမ့်မယ်။ဒါဆိုရင် logic တက်မလားမသိဘူး။